လိုက်လွတ်တဲ့အချိန်ကျကျွန်တော်တစ်ခါနဲ့ပြောထားမယ်ကျွန်တော်လုံးချံမဲ့လူတက်ဖြတ်မဲ့လူတွေကျွန်တော်တစ်ခါနဲ့ပြောထားမယ်နော်ကျွန်တော်ခီးထွက်မယ်ကျွန်တော်လုံးချံမဲ့တက်ဖြတ်မဲ့လူတွေကျွန်တော်လုံးချံမဲ့တက်ဖြတ်မဲ့ဆိုရင်အသေးထွက်ပဲထွက်ရမယ်နော်ကျွန်တော်တစ်ခါနဲ့ပြောထားတယ်ခင်ဗျားတို့ကြိုက်တဲ့နေရာမှာလာခလိုက်ကျွန်တော်ကလိုက်ကိုတရားဝင်လွှဲမယ်နော်လာရင်လာခဲ့ဟိုဒါကိုကိုကိုနဲ့ပဲဟိုနိုင်ပြီးတော့ပြောနေတာရှိတယ်ကျွန်တော်လည်းမိမိုင်းမန်ဒီတော့ဟိုချမ်းသာတဲ့လူတွေမဟုတ်ဘူးပေါ့နော်ဒါဟိုလူပြိုပေါက်တော့ဆိုလို့ရှိရင်ခက်ခဲပါခက်ခဲတယ်ဒါပေမဲ့ခက်ခဲတယ်ဆိုပေမဲ့ကိုယ့်အိမ်မှာသာစားစရာမရှိတာအရက်တော့ဖို့တော့ကြံပန်ပြီးတော့ခြာတတ်တယ်နော်အဲ့တော့ဟိုနည်းနည်းလေးအရွယ်ရောက်လာတဲ့အခါမှာပြန်စဉ်းစားလိုက်တော့ဩငါတို့အရက်တော့မဲ့ပတ်စံကကိုမိသားစုနော်စားဝတ်နေရေးမှာတုံးလိုက်လို့ရှိရင်ဟင်းတစ်ခွက်ရတယ်တော့ထမင်းတနက်စာရရဆိုတော့အတွေးမျိုးကရလာအခုမြန်မာပြည်မှာတွေ့ရတယ်ဗျတွေ့ရတယ်ဆိုတာဒါစော်ကားပြီးပြောတာမဟုတ်ပါဘူးเนาะစော်ကားပြီးပြောတာလည်းမဟုတ်ဘူးကိုကိုတိုင်းလည်းဒီလိုမျိုးတွေလုတ်ခဲ့ဘူးတယ်ဟိုအတိဘူဟုသူရမကြွယ်ဝခင်မှာလုတ်ခဲ့ဘူးတဲ့အရာပေါ့အရက်တစ်လုံးကို200ဆိုပါတော့เนาะအရက်တစ်လုံးကို200အဲ့ဒီ200ကစံဝယ်ဘယ်နှဘူးရဟင်းဝယ်ချက်မဲ့ဆိုရင်ရောဘလို့ဟင်းမျိုးလေးဝယ်ချက်လို့ရမလဲဆိုတော့အတွေးမျိုးကကျွန်တော်လည်းနည်းနည်းလေးအရွယ်ရောက်လာတဲ့ခါမှာသိလာအဲ့တော့မြန်မာပြည်မှာရှိတဲ့လူတွေကိုကျွန်တော်တို့ကြုံနေပေါ့နော်ကိုယ်တိုင်ကြုံခဲ့တဲ့ဟာလေးကိုပြောချင်တာကဟိုကို့မှာတော့စားဝတ်နေရေးအဆင်မပြေဘူးကိုကိုတိုင်လည်းနေတော့အိမ်ငှားနေရတယ်ဒါနှိမ့်ချပြီးပြောတာမဟုတ်နော်ကျွန်တော်တို့ဆင်ကျင်နိုင်ဖို့အတွက်ပြောပြတာနှိမ့်ချတာမဟုတ်အဲ့ဒီကိုအရက်တောက်လိုက်လို့အရက်တစ်လုံး900ပေါ့အဲ့ဒီ900ကတစ်ရက်မှာ900စုလိုက်မယ်ဆိုရင်တစ်လမှာဆိုဘယ်လောက်ရတော့1000ကျွဲအဲ့ဒီ1000ကျွဲကအိမ်ငှားရတယ်ဆိုရင်အိမ်ငှားကထဲမှာထည့်လိုက်လို့ရတယ်ဒါမှမဟုတ်ရင်တရက်မှာကိုက900အရက်တောက်တဲ့ပတ်စံကိုရဲ့ကလေးကြောင်းနေတဲ့ကလေးရှိတယ်ဆိုရင်သူ့ကြောင်းနေတဲ့အခါမှာနော်အဝတ်လေးကောင်းကောင်းမဝေးလို့ရဖို့အတွက်ဒီဥစ္စာလေးနဲ့ဝယ်ပေးလိုက်ရောအဆင်မပြေသွားဘူးလားဒီလိုမျိုးလေးတွေကျွန်တော်တို့ပြန်ပြီးတော့မှဟိုစဉ်းစားစေချင်တယ်ဘာလို့ကျွန်တော်တို့ငငယ်တော့ဒီလိုတွေပြက်စီးခဲ့တယ်ဆိုတာကလည်းကျွန်တော်တို့တုန်တင်မဲ့သူလည်းမရှိသလိုဆုံးမမဲ့သူလည်းမရှိတာတွေလည်းပါသလိုဟိုကုပ္ပဝန်းကျင်မှာရှိတဲ့လူနဲ့ဟိုဘယ်လိုပြောမလဲတန်ခါနာနီးတန်ခါမုတ်ဆုံနာနီးမုတ်ဆိုးဆိုတဲ့အကျင့်ကြီးကူးတာတွေပါတယ်ကျွန်တော်ဆိုရင်ဘယ်လောက်ဟို7နှစ်သားတဲ့ကျွန်တော်အရက်တောက်တက်တာနော်ဘာဖြစ်လဲဆိုတော့ကျွန်တော်နဲ့နေတဲ့ဟိုကျွန်တော်နားမှာနေတဲ့အဖိုးကြီးတယောက်ရှိတယ်သူကတနေ့ကိုအရက်တစ်ပိုင်းတစ်ပိုင်းတောက်တယ်ကျွန်တော်သူ့ရှိသွားသွားလေတဲ့အခါမှာသူကကျွန်တော်အရက်အများနဲ့တိုက်အ7နှစ်သားလောက်တည်းကကျွန်တော်အရက်တောက်တယ်ဟိုအဲ့အရက်တောက်ပြီးရွာတွေကလူတွေကဂျွန်းတို့ခိုင်းလို့ချင်းငါးပြားပေးတယ်အဂျွန်းတို့ပေးနော်အဲ့ငငယ်အဲ့လိုမျိုးနေတာခဲ့အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့ကြုံခဲ့ရတဲ့ဘဝလေးတွေကိုပြန်ပြီးတော့ပြောပြတဲ့အခါမှာကျွန်တော်ပြောလိုက်တဲ့စကားကြောင့်အတိတ်တည်းလေးတွေဝင်သွားတယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်မဟုတ်ဘူးနော်ဒါအကိုတို့ဟိုမိသားစုအတွက်ပဲဟုတ်တယ်မလားဒီစကားကိုနားထောင်တဲ့သူတွေကိုပြောပြတာဟိုကို့မှာခက်ခဲတယ်ခက်ခဲတယ်ဆိုပေမဲ့အပေါင်းအသင်းနဲ့ရဲတော်ကိုပတ်စံရှိတယ်ပူချန်နေလို့လောက်တာကျွန်တော်ဘာမှမပြောပါဘူးနော်ပူချန်နေလို့လောက်တာဘာမှမပြောဒါပေမဲ့ကိုကအိမ်ထဲငားနေရတယ်ကိုရဲ့စားဝတ်နေရလည်းမပြေလည်ဘူးဒါပေမဲ့အဲ့တောက်တာကမလျှော့ဘူးဆိုရင်တော့ဘာဘူးမှာเออเอออะไรจําไม่รู้จนเราอติตริเลนี่ဝင်စီချင်းလို့ပြောတာပါเนาะဆရာလို့တော့မဟုတ်ဘူးစော်ကားတာလည်းမဟုတ်ဘူးเนาะကျွန်တော်တို့ကဒီဟာတွေကမွေးခဲကလုတ်တဲ့ဟိုပါလာတဲ့အရာတွေမဟုတ်ဘူးเนาะအွယ်လေးရလာမှဒါတွေတောက်တက်စားတက်လာတဲ့ဟာတွေဒါတွေအားလုံးကဖြတ်လို့ရတယ်เนาะဖြတ်လို့ရတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ပြောချင်တာကဟိုအติตริလေးတွေရှိလို့ချင်းဟိုကိုကိုလိုကိုစာနာလို့ချင်းသူများကလည်းတစ်ဖြည်းဖြည်းနဲ့စာနာတက်လာငါဒါသူ့နေရာမှာဒါဆိုရင်ဆိုတဲ့အတွေးမျိုးတွေးသိရသူများပေါ်မှာဘယ်တော့မှဒုက္ခပေးမဲ့သူမဟုတ်တလို့သူများကိုဒုက္ခရအောင်လုပ်မဲ့သူလည်းမဟုတ်เนาะငါဒါသူ့နေရာမှာဒါပေါ့เนาะဒီလိုမျိုးတွေးလိုက်ရင်ဒါအားလုံးကအဆင်ပြေတယ်ဒါကျွန်တော်တို့ကဆရာကြီးလောက်တာမဟုတ်ဘူးစော်ကားတာလည်းမဟုတ်ဘူးဒါအယက်သမားတွေကိုစော်ကားတာမဟုတ်ဘူးပူချန်တဲ့လူအနေနဲ့တုံးတာဖြုံးတာကကိစ္စမရှိပေမဲ့ကျွန်တော်တို့တနေ့လုံးမှတနေ့မိသားစုရဲ့စာဝတ်နေရေးကိုဖြည့်ချင်းနေရတဲ့သူတွေအတွက်ကတော့နော်ကိုယ့်ရဲ့အချာတဲ့ဥစ္စာကကိုယ်တုံးတာနဲ့ပြန်ကုန်သွားတယ်ဆိုလို့ရှိရင်ကိုမိသားစုအတွက်ခက်ခဲဖြစ်ပါတယ်နော်မိသားစုကြတော့ကိုယ့်ရဲ့ကလေးတွေတော့ငပိရင်နဲ့စားတခါတလေနော်ဟိုခမင်းစားဖို့အတွက်တော့မှဟိုသူများအိမ်မှာဆန်သွားရှိရတဲ့ဟာမျိုးဒါကျွန်တော်လည်းကိုကိုယ်တိုင်ကြုံခဲ့ဘူးလို့ဒါကျွန်တော်ကပြောပြတာပါနော်အဲ့လိုမျိုးဘဝတွေကိုဖျက်ဆီးတယ်ကိုကိုယ်တိုင်ကြတော့အရက်ကလေးတများများနဲ့ဆိုရင်ပတ်ဝန်းကျင်ကကြည့်လို့လည်းအဆင်မပြေသလိုတေချာပြန်စဉ်းစားကြည့်ပါငါတကယ်ကိုတာဝန်ကျေတဲ့เนาะ
မိသားစုဝင်တယောက်လားဆိုတာစဉ်းစားရင်အဖြေတွေထွက်လာပါလိမ့်မယ်ကျွန်တော်တို့ဟိုတကယ်အတိတ်တရားရလာတဲ့အချိန်မှာဒါတွေပြန်တွေးတဲ့အခါမှာတော်တော်ချက်တယ်ဗျတော်တော်ချက်เสียကောင်းတယ်ဒါကျွန်တော်ကလည်းကျွန်တော်ကိုယ်နဲ့ရင်ပြီးတော့မှဒါတိစေခြင်းလို့ကျွန်တော်ပြောတာကျွန်တော်တို့ဆိုရင်ဒီလိုမျိုးကြီးလုပ်ခဲ့တာအခုပြန်ပြီးတော့တိတဲ့အချိန်မှာအတိတ်တရားဝင်တဲ့အခါမှာစဉ်းစားလိုက်တဲ့အခါတော်တော်ချက်တယ်ဗျတော်တော်ချက်เสียကောင်းတယ်ဘာလို့လဲဆိုတော့ကိုချာတဲ့ပတ်စံဆိုပြီးကိုသုံးတာမိသားစုအတွက်မပါဘူးအဲ့တော့ငါတကူကောင်းဆန်နေပါလားဆိုတာကိုကိုကအတိတ်တရားဝင်တဲ့အချိန်ကျမှသိသွားတာအဲ့ကြတော့တော်တော်ရှက်စရာကောင်းတယ်အဲ့ဒါကြောင့်မလို့နောက်တစ်ချိန်မှမရှက်ရအောင်ကျွန်တော်တို့အခုချိန်မှပြင်သင့်ပြင်ထိုက်တာတွေကိုပြင်တာဟိုကိုယ့်ရဲ့ကိုယ့်ရဲ့မိသားစုလည်းပထမဆုံးအချက်ကတော့ကိုယ့်ရဲ့မိသားစုနော်တာယာစုပြေးလာမယ်ပြီးတော့ချင်းကိုယ့်ရဲ့ပတ်ဝန်းကျင်ပြီးတော့ချင်းစင်ငယ်ပေါ့ဗျာကိုယ့်ရဲ့ရက်ခွက်ကိုယ့်ရဲ့မြို့နယ်ကိုယ့်ရဲ့နိုင်ငံနော်ဒီလိုမျိုးပြောင်းလဲသွားလိမ့်မယ်လူတယောက်ချင်းစီကကျွန်တော်စိတ်ဓာတ်တွေပြင်မယ်ဆိုလို့ချင်းတော့ပြောင်းလဲမှုတွေကအများကြီးဖြစ်လာပါပါအဲဒီလောက်ပါပဲဟိုကိုစောဖုံးအေးကျေးဇူးတင်တယ်နော်အခုလိုပြောခွင့်ပေးတဲ့အတွက်ဟောညီကမတော်တွေလည်းအာကိုကိုရဲ့ပြောခွင့်ပေးအောင်ပါကိုကကျွန်တော်ရဲ့ idol တွေပဲအကိုတို့ပြောတာတွေအားလုံးကလည်းဒီများတွေအတွက်တကယ်ဟိုကဖြစ်စရာတွေပဲပြောတာပေါ့အတွေ့အကြုံတွေနဲ့ပြောတာအဲ့ဒါကောင်းပါတယ်ကိုအကိုအားရဲဆိုတော့ဟာဖြစ်ပါကျွန်တော်တော့မနေ့ပြန်ခီးထွက်ရမယ်ထင်တယ်ပြောလို့မရဘူးကျွန်တော် wifi ဖုန်းထဲမှာထည့်သွားပြီးတော့မှဒါပေမဲ့ကျွန်တော်သွားမယ့်နေရာကအနီများတဲ့အနီပတ်ပတ်လေရှိရကျွန်တော်ဒီလိုအားသွန်ခွန်ဆိုင်ပြောလို့ရမှာမဟုတ်ဘူးအဲပြောလိုက်ရင်ကျွန်တော်ကြိုက်မှာမဟုတ်ဘူးကြိုက်မှာမဟုတ်ဘူးဆိုတော့ကျွန်တော်ကသူ့သမီးကိုယူထားတော့ပြတော့ပါသူ့ရဲ့အကြိုက်ကိုသူ့သမီးယူထားပဲကျွန်တော်အတိုက်ခံမဖြစ်ချင်ဘူးပေါ့ဗျာတကယ်တမ်းညရင်ကျွန်တော်ကတခါအဲ့ရောက်ခမနဲ့လည်းကျွန်တော်စကားပြောဘူးလေအကိုလည်းအခုတစ်ချိန်နေရပါတော့မနေ့ပြန်တော့ကျွန်တော်လွှင့်တော့လွှင့်ပြန်ပါပါโอ้ยะถาลั้นไปมาจู้อ่ะจู้ดาวไอ้นี่จู้โผ่ไข่ดาวไอ้ยอกมะบาตาบาลาပြောเลยสรอกอซูยะไม่ก้องปูเด้ตู้ว่าตู้ไอ้ซ้องเลยดาวโหเด้เผ่ไข่เนี่ยเด้ไอ้หลูหลูเนี่ยแหละเมียนมาနိုင်ငံมาอมยาดาอะเราจนอเมอเมบาตี้หลูรุงหลูอะรายะถาลั้นยะถาดีลั้นปะเด้อลันซิงนี่อลันนี่ดิปะเด้ยะถาเด้ยิเด้အဲ့ဒီယထာအဲ့ဒါယထာနဲ့ပေ90မှာဘလောက်အဲ့ဒါယထာနဲ့ဝန်ထမ်းပဲနေလို့ရတာယထာဝန်ထမ်းဆိုရလဲအများကြီးမဟုတ်တအိမ်လေးပဲနေရတာအဲ့ဒီနေရာမှာကုံစုံဆိုင်လေးတွေဖွင့်ပြီးတော့ရောင်းနေတာအမိတရေပြုတော့ရောင်းတာသူတို့ရောင်းနေတာက15နဲ့အနည်း20တောင်ရှိတော့ပြီအဲ့တော့အမေကဒီအစိုးရကကျူးမလို့ဖယ်ခိုင်းတာကိုဘာဖြစ်နေရတော့လို့ကျွန်တော်မေးတော့အစိုးရမကောင်းဘူးလေဟောဗျာသူတို့တည်လာဆိုတော့မတည်ဘူးကျွန်တော်တော်တော်စိတ်ညစ်တယ်အခုအမနဲ့အဲကျွန်တော်ကအဲ့မှာရောက်အောင်မှာရောက်လို့ရှိရင်ကျွန်တော်ကဒီလိုအာပေါင်းအရင်တန်တန်နဲ့ပြောတတ်တဲ့ကောင်ဆိုတော့သူတို့ကျွန်တော်ကိုကြိုက်မှာမဟုတ်ဘူးအာကျွန်တော်နည်းနည်းတော့ရှောင်ရမယ်နော်ကျွန်တော်ကတော့ဟိုပေါ်တော့အိမ်နဲ့ပြီးတဲ့အတင်အိမ်တိန်နဲ့ရှိရဒါပေမဲ့နည်းနည်းဟိုစိတ်တယ်ဗျစိတ်တော့ကျတော့ကျွန်တော်ရဲ့အတန်ကြားနေရမှာအဟောကျွန်တော်ဟိုတယ်သွားတည်းပြီးတော့မှလိုက်လွင်မှာရမှာဟာကျွန်တော်မတည်သေးဘူးမနေ့ပြန်စဉ်းစားရအောင်ဟိုအကိုတော့ဟိုဟာဖြစ်ပါတယ်ဟိုဟာဖြစ်တယ်ကျေးဇူးတင်ပါတယ်ဟိုဟိုညီကတော့ကြိုးစရာမလိုဘူးလေအကိုကလည်းဒါတွေကအမှန်တည်းပြောတာကိုမြန်မာနိုင်ငံကပြည်သူလူထုတွေအခုလက်ရှိအမေရိကန်ရဲ့အကြောင်းတွေအဲဒီလိုအခွန်ကိစ္စတွေဘာတွေနားလည်တဲ့လူကနားလည်တယ်အကိုကြီးနားမလည်တဲ့လူကတော့ဘယ်လိုလုပ်တတ်နိုင်မှာတော့ဟုတ်လားဟုတ်အကိုလည်းနားပါအကိုဟုတ်အကိုလုံးဆရာရှိရတယ်ကျွန်တော်ကတော့စေတနာနဲ့ပြောတာပါနော်အမုံတရားနဲ့တော့မကြည့်ပါနဲ့ကျွန်တော်စေတနာထားပြီးတော့ဒါကျွန်တော်တို့ကိုယ်တိုင်နေထိုင်ခဲ့ဘူးတဲ့အကြောင်းတရားလေးကိုကျွန်တော်ရှင်းပြဒီဘယ်လိုပြောမလဲဟိုစကေဘုံရှိတယ်လို့ပေါ့ဗျာကလာခတ်တဲ့ကြီးကလာဖင်စေးတာနဲ့ကုံတယ်လို့ပြောပေါ့နော်ကိုချတဲ့ငွေဆိုပြီးတော့မှဟိုမိသားစုအတွက်ဟိုအားလုံးကိုတုံးလိုက်လို့ချင်းကိုမိသားစုပဲဒါတာယာပျော်ရွှင်တာဖြစ်တယ်နော်အဲ့တော့ဟိုကျွန်တော်တို့ကဟိုမုံလို့ပြောတာလည်းမဟုတ်ဘူးစော်ကားတာလည်းမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်လှုပ်ခဲ့မှုတဲ့အကြောင်းတရားကိုဒါကျွန်တော်လူရှိသူရှိမှကျွန်တော်မချက်ပဲနဲ့ပြောတာနော်ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်တို့ကိုယ်တိုင်ကမှားခဲ့တာဗျမှားတာကိုမှားမှန်းသိလို့ကျွန်တော်တို့ဒီလိုမှားခဲ့တယ်လို့ပြန်ပြောပြတာကျွန်တော်တို့ကနောက်လူတွေကိုဟိုအတိတ်တရားလေးတွေရားစေခြင်းလို့ကျွန်တော်တို့ပြောခြင်းဖြစ်တယ်။နော်ဒီလောက်ပါပဲဒီလောက်ပါပဲကျေးဇူးတင်တယ်ဟိုဆေးဆရာကောနော်ကျေးဇူးတင်တယ်ဗျာနော်ဘယ်လိုပဲဖြစ်ဖြစ်ဟိုဆေးဆရာတို့ဆိုလဲဟိုဒေါ်စုကိုရှစ်တယ်ဆိုတာကျွန်တော်တို့ကတော့ဟိုဒေါ်စုကိုရှစ်တဲ့လူတွေကိုဒေါ်စုကိုထောက်ခံတဲ့လူတွေကိုအပြစ်ပြောတာမဟုတ်ဘူးဒါပေမဲ့ဒေါ်စုကိုရှစ်ပြီးတော့အကြမ်းဖက်လုပ်ရက်ကိုလုပ်နေတဲ့လူတွေကိုတော့ကျွန်တော်တို့ကတော့ဟိုနေပေါ့နော်လက်မခံလို့ကျွန်တော်တို့ကပြောတာဖြစ်တယ်နော်အားလုံးဘိုင်ဘိုင်နော်ကျေးဇူးပါကျေးဇူးပါဘာလဲကျွန်တော်အရက်ဖြစ်လို့တဲ့ဟိုကကိုစောဘတို့အရက်ကြောင်းပြောလို့တဲ့ကျွန်တော်ကမတော့တော့ဆိုမတော့တော့
ဟိုအရင်အရေးကြောင်လေအဲ့လိုမျိုးအရက်ကတော့ကျွန်တော်တို့ကချစ်တာပဲလေမတော့တော့ကျွန်တော်တို့ကလိုပြောမလဲဆိုရင်တခါလေကျရင်ဆုံးနာပြောတဲ့အကူတရားပေါ်တော့အရက်အကြောင်းပြောလို့လည်းဒီမှာသူရေးထားတာဗျာကျွန်တော်ကြီးရောကြီးချင်တာအကူတရားကလည်းကြီးရတယ်ဗျာကျွန်တော်အမြဲတမ်းသတိထားပြီးကြီးနေတာမသိဘူးကိုယ်စဘိုးရင်းနဲ့အရက်တောင်းအရက်အကြောင်းပြောရင်လေ့ကျင့်တတ်မှာပဲဆိုတော့ကျွန်တော်က24ရက်ပေါ့နော်အဲ9ရက်ဆို31ရက်တက်မှာဆို9ရက်အခုက24ရက်ဖြစ်ပြီဆိုတော့ကျွန်တော်31ရက်ရှိပြီကျွန်တော်အရက်ဖြတ်ထားတာကျွန်တော်အပြင်မှာတွင်းအရက်မတိုင်နဲ့ကျွန်တော်အရက်ဘယ်တော့မှတောင်းမှာမဟုတ်ဘူးကျွန်တော်ကဘာလို့လဲဆိုတော့ဒီအရက်ရဲ့စိုးကျိုးကောင်းကျိုးကျွန်တော်သိတယ်ကောင်းပါတယ်အရက်ကဟိုကောင်းကောင်းမွန်မွန်တောက်တိုင်းကောင်းတယ်ကျွန်တော်တို့ကအဲ့လိုမဟုတ်ဘူးဗျကျွန်တော်တို့ကတတိယတိုင်းအရက်ကိုတောက်တဲ့ကောင်းနေဖြစ်တယ်မိုးလင်းတာနဲ့တောက်တာမိုးလင်းတာနဲ့ကျွန်တော်အဲ့ဒါဟိုအဲ့မေကဘုရားရှိခိုးပါညာတောက်ပြီးအဲ့တောက်တော့9နာရီလောက်ကြာကျွန်တော်ပြန်အိပ်လိုက်တာအပြီး3နာရီလောက်မှတော့အဲ့အရာကြီးကလိပ်ပတ်လည်နေရပေါ့အဲ့အဲ့လိုမျိုးမကောင်းဘူးပေါ့နော်မကောင်းတော့ကျွန်တော်အရက်ကိုကြိုက်ပြီမဲ့လေကျွန်တော်ဖြတ်ရမယ့်အချိန်တန်လို့ကျွန်တော်ဖြတ်လိုက်ပြီအဲ့လိုတော့သောနာကုဇောဘတူကအရက်ချောင်းပြောလို့ကျွန်တော်ပြောရလို့ပါလေချစ်လို့ပြောရနေတယ်ထင်တယ်သူကလည်းသိလားကုဇောဘရဲ့အရက်ချောင်းပြောရင်ဟောဖြစ်နေမှာနဲ့ကျွန်တော်မတောက်တော့ဘူးကျွန်တော်မတောက်ချင်တော့ဘူးဘာလို့လဲကျွန်တော်သောနာတော်ကအဲ့ဒါโอ้ซี้เสียเนี่ยกูหัวเนี่ยโอ้กูหมองซุ้มเลยโอ้ท้าแก่ดาท้าแก่ดาจนดีบ้องอยู่ตัวละเองกูหมองซุ้มก็เลยตัดละเลยกูซี้เสียเลยตัดละเลยไม่ก้าวบ่เนาะจนเปียวๆจนไม่ชื่อไปเหมือนเปียวไปสิแล้วจนตั้วไล่ดาโอ้โหตั้วดากูซี้เสียเอ้ยต้างไงต้างไงโตต้างไงโตเนี่ยเราดียောက်เลยไอ้มาตั้วเปลี่ยนจูว่ะไอ้มาตั้วจูดาจนเนี่ยหัวบาเว้ยအတော့ကြိုလိုက်တော့ကမိုးကရမ်းရွာနေရွာနေတော့မောင်းလို့မရဘူးအဲကျွန်တော်မောင်းမရနဲ့လမ်းမှာတော့ကနေတစ်ပင်နေပါလေဟိုခွေးဘလူးလိုမျိုးဖြစ်မှာကြောက်လို့လေခွေးဘလူးတခါတည်သွားဘူးလေတည်ရမလားလူဒီအဝရီစိုက်လိုက်တာလေတည်ရကခိမောင်းလာကျွန်တော်နင်းတော့အဲ့မှာအစ္စလမ်ဘာသာဝင်တယောက်ပါလာတယ်သူကနောက်ကပုံတပုံနဲ့ပါလာတော့ကျွန်တော်ကပြောတယ်ဒီကားမှာကားပြတဲ့လူထဲမှာလိုက်လာမယ့်လူရှိသေးလားအိနေရောလိုက်ဖို့ပေးမယ်ဆိုတော့အဲ့ကလားတယောက်ပါတာကလားတယောက်ပါတော့ကျွန်တော်လိုက်ချင်တယ်တဲ့အဲ့လိုက်ချင်လိုက်ခဲလို့လိုက်ခဲဆိုတော့ကျွန်တော်သူ့အိမ်ကြီးသွားပို့ပေးတာပို့ပေးရတော့အဲ့ကလားတော့မွတ်စလင်လူမျိုးအစ္စလမ်ဘာသာဝင်ကျွန်တော်ကားနဲ့တင်လာတာတန်တင်လာပြီးကျွန်တော်သွားပို့ပေးပြီးတော့မှကျွန်တော်အိမ်ကိုပြန်လာတာအဲ့အကြောင်းမလို့ကြာသွားတာသူ့အိမ်ကကျွန်တော်တို့ဟိုဘီပွိုင်ဟိုဟာအကြီးဘက်မှာရှိတာအဲ့တော့လိုက်ပို့ပြီးတော့ပြန်လာတာအဲ့ကျွန်တော်ပြန်တော့ကျွန်တော်သားပြောတယ်ဖေးတဲ့ဒီပြောတာ report ထူရတာပါတော့သူမသိဘူး wifi error တက်လို့လားမသိဘူးလေ line တော့ကျသွားတယ်တဲ့အာအေးဘွားလို့အားနာစရာကြီးလို့အဲ့ဒါဖေတဲ့အမြန်မောင်းလာတာလို့ဟိုမောင်းလို့မရလို့လို့ဆိုပြီးတော့အဲကျွန်တော်တို့ကလူတယောက်ပေါ်မှာထားပြီဆိုရင်အဲ့လိုစိတ်နဲ့ထားလိုက်တာအဲ့လူတွေကနားမလည်ဘူးပြကျွန်တော်တို့စိတ်ဟုတ်တယ်ဟိုကဆွဲလဲပြောပေးသေးတယ်ထိန်းလဲပြောပေးသေးတယ်ကိုဖုံးကတိုင်းတာနည်းနည်းကြာပြီးတော့လဲအဲ့လိုပေါ့ live ပန်ရှင်ကဟိုတင်ခိုင်းတဲ့လူတွေလည်းတပုံပဲ live ပန်ရှင်တွေကလည်းမတင်ပေးရမှာရမှာကျွန်တော်တို့မြန်အဲ့ပြန်ဖြည့်ရှင်းတဲ့တလို့အရင်နဲ့ဟိုဟိုဗီဒီယိုကြည့်ပြီးတော့စရင်နဲ့မကောင်းတော့လဲနည်းနည်းပြောချလိုက်တာဒီနေ့ကတော့နည်းနည်းလေးအကျမ်းပါတော့ပြီးတော့မှအဲ့ရပြောတာတွေပြန်ရှာကြည့်တာလည်းမရတော့ဗီဒီယိုတွေရောက်သွားမလဲမသိဘူးဗီဒီယိုတွေကကျန်းလုံးနေပြန်တော့ဒီကောင်းနေအဲ့လောက်ထိရက်ဆက်လုံးနေပြန်လူတွေကိုတဲအဲ့ဒါကြည့်ပြီးတဲဟိုမကောင်းလို့ခုနပြောချပြတာပဲခေါင်းချူမဟုတ်ကိုသေးသေးကကျွန်တော်ပြောပြမယ်ပြတကြိမ်တကားဆိုရင်တော်သင့်ပါတယ်နော်လွန်နေပြီအဲ့ကြောင့်မို့အဲ့ကြောင့်ခုနတပြောလိုက်ပဲနှုတ်လည်းမနှုတ်မဆက်ဘူးလိုင်းကဘာဖြစ်မလဲမသိဘူးပြောနှစ်ယောက်သားပြောနေတာထုပြီးလို့ထုလေတရားလက်သေးပြီးလည်းမရတော့အဲကျွန်တော်ပြောခဏနေကြစသားလို့ဘယ်လောက်လောက်ကြာသွားပြီလဲဆိုခေးတဲ့မိနစ်20လောက်တော့ကြာမယ်ထင်တယ်ကြာသွားတာအဲ့လိုပြောတယ်သူကကျွန်တော်တမီကိုပဲခေါ်သွားလိုက်တာကားပေါ်တင်ပြီးတော့တမီကသူ့လိုက်မယ်ဆိုတာနဲ့တမီကဘေးနားမှာကားကိုပါညာဆိုတော့အမှဟိုဟာဖြစ်နေရတယ်မနေ့ပြန်လဲကျွန်တော်ခီးထွက်မှာခီးထွက်မှာဆိုတော့ဒါမဲ့လိုင်းပေါ်တော့ရှိမှာပါအခုကိုစည်းစရာပြောစရာရှိရလေပြောပြပါအောင်အဲ့လေလီးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ခုနလိုက်ပြောထားတာပဲအဲ့ဒါပြန်ရှာကြည့်တော့ရှာလို့မရတော့ဘယ်ရောက်သွားမှန်းမသိကိုဖုံးရှိကနေပြန်ရှာရင်တော့ရမှာပေါ့ကျွန်တော်တို့ခုနရှာတာရှာလို့မရလိုက်ကျွန်တော်လမ်းမှာကြည့်နေတယ်ကျွန်တော်လမ်းမှာကြည့်နေတယ်ကျွန်တော်တော့ဖုန်းဆက်လို့မရအောင်လိုင်းကပြုတ်ကျသွားပြီအာကျွန်တော်ကလမ်းမှာဒီအင်တာနက်ဖွင့်ပြီးကြည့်နေတာကျွန်တော်ဒါပေမဲ့ဒီအကောင့်ကိုဒီမှာတိုက်ရိုက်လွတ်နေတာဟိုဘက်ကောင်းကနေပြီးတော့ကျွန်တော်ကတော့စာပဲပို့လို့ရတော့ကျွန်တော်ကားကလည်းမောင်းနေတော့မိုးရွာနေတော့ကျွန်တော်မပြောရေးတာပေါ့နော်အဲ့လိုမျိုးဖြစ်သွားလို့
မမကျွန်တော်မတန်လို့ရပုံြတောွေကြီးတယ်တန်ရုံတွေကအရန်ကြီးတာကျွန်တော်တို့ဘက်ကတော့လောက်ဟိုယူသဘောတွေစောင်းဟိုတက်တက်ညံ့ညံ့တွေပြောနေတစ်ဖက်ကစောင်းကြောက်လုံနေဒီလိုဖြစ်နေ။အဲပတ်ဝန်းကျင်ကတော့ကိုဖို့မပြောနဲ့ကိုကျွန်တော်တို့တွေတော့မှရန်ရှာရှာကန်နေရာတော့မတက်နိုင်ဘူး။ဟုတ်ဒါတော့အကိုရအကိုကတင်းနေစီမှတည်တာပါအဲ့ဒါတွေးမနေပါနဲ့ဘာလို့မို့ကြောက်ပါဘူးအဲ့ဒါတော့ကောင်းတယ်လည်းမရှိပါဘူးကျွန်တော်တတို့ော့လည်းမပြင်းတော်မီတို့ဘလည်းူမနှုတ်ဆက်သေးလို့ပါအဲ့ဒါကြောင့်မို့ရိုင်းရံကြပါမှာလိုင်းကရဘူထုလို့နေမှာအုံးသူကြထွက်သွားတော့ဘာမှမလုပ်မရဘူးဖြစ်သွားကျွန်တော်လည်းအဲ့လိုမျိုးကျွန်တော်လိုင်းအောင်မှာဟိုအဲ့နေရာတွေကတည်ရပါလားလိုင်းမမိဘူးလေမမိတော့အဲ့တက်လိုက်ကြလိုက်တက်လိုက်ကြလိုက်နဲ့ကျွန်တော်ကြည့်နေရကြည့်နေရင်းနဲ့လိုင်းကဒီဘက်တည်းကိုဝင်တဲ့အချိန်မှာပြုတ်ကျသွားတော့အဲ့တယောက်ကိုလိုက်ပို့နေတဲ့အချိန်ကျတော့ဖေးတဲ့ရဘူထူဝါလာဟိုအဲဒါတက်တာလားမသိမကြဘူးဗျအဲ့လိုင်းကဒီမှာရှိတယ်6ဒသမ K 3K ကြီးတဲ့လူကရှေးထားတာ333ကွန်မန့်1ဒသမ 6K အဲ့ကောင်ကတော့မကြဘူးကျွန်တော်ဒီဘုံတစ်လုံးထဲမှာလိုင်းမှာကြည့်နေတာအဲ့ပြန်ရှာလို့ရမှန်းနဲ့ပြန်ကြည့်ရအောင်မရှိတယ်ရှိတယ်ရှိတယ်ဟုတ်ပြီဟုတ်ပြီပြောလာတော့အိမ်မှာတော်တော်ပြောလိုက်တယ်ဟိုထိန်ဟိုလိုတွဲနေတယ်ပြောတော့ပြူလဲပြောတယ်အဲကြောင့်ဒီနေ့တော့ကြေးရကုန်ပြီဆိုတော့ပြောနေတယ်ဟုတ်ပါနှုတ်ဆက်ဖို့လာတာပါအဲမြန်မာပြည်အေးချမ်းမှုတက်ပြောနေတဲ့လူတွေအတွက်ကတော့ဒါအားလုံးလေးစားပါပြီးတော့ဒီမိုကရေစီအကြောင်းခုနကကိုဆိုရှင်းပြတာတော်တော်ကောင်းတယ်တော်တော်ကောင်းတယ်ဘာလို့လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမတန်ပါဘူးဗျာခွန်စနစ်နဲ့လဲပတ်ရတာမသိရရေးချင်းယူတောင်းတော့မယ်တော့ဒီမိုပြန်မရရှိရေးတောင်ပြန်ဆန္ဒပြန်ပြနေဦးမှာအဲ့လိုအဲ့လိုကပြန်လာအောင်မှာပြောမလားမသိဘူးအဲ့လိုမျိုးကြောင့်လမ်းကြောင်းများဆင်ထားလာလဲကိုလည်းနားမလဲနှုတ်ဆက်ဖို့ပြန်လာတာပါတော့ဟိုဖြစ်မှာဟုတ်ကျွန်တော်လည်းတန်ရုံရှင်ရှိပါတယ်ဒီညီကူမောင်နှမတွေပေါ့နော်ကျွန်တော်ကိုလည်းချစ်တဲ့ခင်တွေတို့ပေါ့နော်သူ့အားနဲ့သူရှိပြီးသားပါဟိုဘလို့ပဲဖြစ်ဖြစ်ပါကျွန်တော်တို့ကလည်းအမှန်တရားနဲ့ပဲကျွန်တော်ရောက်သွားတဲ့နေရာအဆင်ပြေဘူးဗျအဲ့ဒီရမလားအားလုံးကဟိုပွင့်နေပြမယ်ကျွန်တော်ရောက်ပါအစဗျာဒီမှာဟိုကျောင်းဆန်းပုံတို့အမေစုပုံတို့ထိုးထားတဲ့ကောင်ဆိုတော့အာထားတက်ွယ်ဒါပေမဲ့သူတို့ကတော့ကျွန်တော်တို့ဟိုဟာဖြစ်ပါတယ်ယူသည်လေးစားမှုတွေရှိပါရောအဲ့လိုတော့မလုပ်ပါဘူးဒါပေမဲ့မကောင်းကိုတွေကကိုချင်းစာပေးတာပေါ့နော်။အော်သူတို့ကအဲ့စိတ်ကလေးရှိတယ်ဆိုတော့ကိုကမပြောရဘူးသူတို့ရှိမှာတော့လေ။အဲ့လိုမျိုးလေးတော့ဖြစ်ကောင်းဖြစ်မယ်ပြောမယ်ဆိုရင်ဟိုတယ်သွားငားနေမှာကျွန်တော်ဟိုတယ်မှာသွားနေပြီးပြောမှရမှာ။အခက်တာအခုတိုက်တလုံးကလည်းအဲ့မှာအဲ့ရောက်ပါအဲ့အိမ်မှာစောင့်နေတာအဲ့ဒါကိုကျွန်တော်ကအတန်ဒီလိုအတန်ကြီးအတန်ကျယ်နဲ့ပြောရင်ကြားရင်မကောင်းဘူးအဲ့လိုဖြစ်လာအဲ့မှာဟိုချင်းနေတစ်ခုရပါဟိုဖြစ်ရတာပေါ့ဟိုဒီလေးထားပြောပေါ့ကိုနေမဟုတ်တော့အဲ့လိုမျိုးလေးပေါ့ဟောဒါမို့ကားတွေကနေလိုက်ထွက်မယ်ဗျာကိုပါကကားအပြင်ထွက်မောင်းသွားပြီဒီမှာကားတွေကနေခြားမှာတန်းနိုင်ဟောကိုချစ်တဲ့လူတွေတော့မဝေးကိုချစ်တဲ့လူတွေတော့မဝေးနိုင်ပါဘူးဆော်လာတော့တန်ယုံတော်တော်ဆော်တယ်တန်ယုံကိုကျွန်တော်တို့တော်တော်ပြောတယ်တန်ယုံကလူတွေပြောကိုကျွန်တော်တော်တော်ဆော်တာအဲ့ကိုမရှိတော့အဲ့ဒါရဲ့ဒီဘက်ကအဲ့ဟိုဖြစ်ပြက်နေတာဒီဒါလောက်သွားတဲ့ကိစ္စကိုကျွန်တော်တို့မနိုင်ဘူးလားဘာလားရှက်တဲ့အဲ့လိုမျိုးတွေကိုပါတယ်အဲ့ကြောင့်ခုနဒုတိယလိုက်ပြန်စတော့ပြန်ဝင်ကြည့်တော့ငါပြီကျော်ဆိုလဲလာပို့ပါအောင်လို့လမ်းမှန်းလာအဲ့လိုကတော့အဲ့လိုကတော့လွယ်လွယ်ကူကူမရှိပါဘူးအမိုင်မအဲ့ဒါနှုတ်ဆက်အောင်မကိုလည်းပင်မရောကိုကိုသွားလာနော်ဟုတ်ကျွန်တော်လည်းနားတော့မယ်ဟုတ်ဟုတ်ပေါ်များပြီးတော့တက်တူတူလည်းပြေးတာတိုင်မေဥပြု ဟုတ်ကျွန်တော်လည်းနှုတ်ဆက်မယ်နော်ကျွန်တော်ခီးထွက်မယ်ခီးထွက်မယ်ဆိုတော့လွတ်တော့လွတ်နေမှာပါပေါ့နော်လိုက်ရတော့ခီးထွက်တဲ့အတွက်မှာလည်းသိထူးခြားတာမရှိတော့ကျွန်တော်မလွတ်တော့ဘူးလေနော်ဟုတ်မလွတ်တော့ဘူးဒါပေမဲ့လူဆိုတာကဒီနေ့ရေချိုးတယ်မလားမနေ့ကရေမချိုးရင်နောက်နေ့မချိုးကျင်တော့အဲ့လိုကြောင်တောင်တောင်နေဖြစ်တတ်တယ်အဲရေချိုးနေတိုင်းရေချိုးတဲ့လူကနေတိုင်းကိုရေချိုးကျင်တဲ့စိတ်ရှိတယ်အပြင်းတဲ့လူတွေပဲမချိုးရေမချိုးမှာအဲ့တော့ကျွန်တော်ကတော့ဟိုနေနေရနေနေလွင့်မှာပဲပေါ့သိရမလားအဲ့လိုမျိုးတော့ live ကတော့ကျွန်တော်လွင့်မှာရောက်လာမှာပေါ့နော်ခီးတော့ထွက်ရမယ်ကျွန်တော်ခီးထွက်တာဝေးတယ်ဒီတစ်ကောက်ခီးထွက်မှာကားတော်တော်မောင်းရမှာဒုက္ခဘုံကလည်းချွေးတက်တာပဲအသာလို့ပါချွေးပါဘူးဗျာယောက်ျားအရင်မှာကြီးပါဘူးသဘင်ကီပါလေရုပ်တည်
ဟုတ်ကဲ့အစားအစာရဂရုစိုက်မယ်ဒါပေမဲ့ထိတွေ့နေမှာပါကျွန်တော်လိုက်တွေ့မှာပါနော်ဟိုဘဒူကပါလဲဆိုတာသိရမှာပါနော်အဲလိုက်တွေ့နေချိန်ကျကျွန်တော်တခါတည်းပြောထားမယ်ကျွန်တော်လှုပ်ကြံမဲ့လူတက်ဖြတ်မဲ့လူတွေကျွန်တော်တခါတည်းပြောထားမယ်နော်ကျွန်တော်ခီးထွက်မယ်ကျွန်တော်လှုပ်ကြံမဲ့တက်ဖြတ်မဲ့လူတွေကျွန်တော်လှုပ်ကြံမဲ့တက်ဖြတ်မဲ့ဆိုရင်အသေးထွက်ပဲထွက်ရမယ်နော်ကျွန်တော်တခါတည်းပြောထားတာခင်ဗျားတို့ကြိုက်တဲ့နေရာမှာလာခလိုက်ကျွန်တော်ကလိုက်ကိုတရားဝင်လွှင့်နော်လာရင်လာခဲ့နော်ကျွန်တော်ရောက်တဲ့နေရာမှာတည်တယ်ဆိုရင်လာခဲ့လိုက်ပေါ့နော်အဲ့ဒါကိုကိုကိုတည်ချင်းစုံနဲ့တည်မယ်ကာလနာတိုက်ချင်တယ်ဆိုရင်တော့လာခဲ့လိုက်ကျွန်တော်အဲ့လောက်ပဲပြောမယ်ဒါမှမပြောချင်ဒါပေမဲ့ကျွန်တော်လိုက်လွှင့်ပါဒါပေမဲ့လိုက်လွှင့်တာဘာကြောင့်လဲဆိုတော့မြန်မာပြည်မှာဒီလောက်ထိငြိမ်းချမ်းနေပြီအေးချမ်းနေပြီဘာသာရေးပွဲတွေလုပ်နေပြီပြည်သူလူထုတွေအားလုံးပျော်ရွှင်နေကြပြီနော်မင်းတို့တော်ရဲကောင်တွေဟိုကဖြစ်နေရတယ်ဟောဘာလို့ကျွန်တော်လိုက်မလို့ရရမှာတော့ဗျာဟိုရန်ကုန်လိုနေရာမျိုးတော်မှာသူတို့ပြောတဲ့ UG တွေပါတယ်ရှိရဆိုတဲ့နေရာတော်မှာတည်ရမလားသွားနေလားနေကြလုံနေကြတာပဲเนาะကျွန်တော်တို့ကလည်းကျွန်တော်တို့ဘာသာတရားအတွက်ကျွန်တော်တို့လူမျိုးအတွက်ကျွန်တော်တို့နိုင်ငံအတွက်တော့ကျွန်တော်တို့ရေးရင်ရမှာပေါ့ဒီလောက်တော့ကျွန်တော်တို့ပေးဆက်ရမှာပေါ့เนาะလုံးဝလက်မဥစီနေတယ်ဟောလက်ဥမရမှာလေကိုယ့်ကဘယ်လိုလုပ်လက်မဥလို့ရမှာကိုယ့်ကရင်ဥမရမှာလေကျွန်တော် special လိုက်လွန်ပေးမယ်အဲဝိစုံကတော့စတစ်အဖြူနဲ့ပစိုးနဲ့လည်းဖြစ်ဖြစ်မယ်ဒါမှမဟုတ်ဝင်လည်းရိုးရိုးဂျင်းပေါင်းမီအဖြူတွေပါရင်လည်းဖြစ်ကောင်းဖြစ်မယ်ပေါ့နော်မိမကိုတော့လည်းချွတ်တဲ့လောက်ပြန်ပြီမိမတွေဗျာ၎င်းကမိမတွေကအဲ့လိုကြီးမဟုတ်ပါဘူးမသိပါဘူးကျွန်တော်လည်းဟုတ်ကဲ့ support ထားလိုက်အဲ့တော့နော်ကျွန်တော်ချစ်ပေးတဲ့ညီကိုမောင်နှမတွေခုနေသားသမီးအားလုံးယာဟူသားသမီးအားလုံးတရဝါဒီအားလုံးအစာရေစာဆင်းရဲခြင်းမှာကင်းဝေးပါစေ။